မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာ KGK YouTube Channel လေးကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါရယ်ခင်ဗျာဒီနေ့မှာတော့မိတ်ဆွေတို့ကိုစာရေးဆရာဝင်းတင်ထွန်းရေးသားထားတဲ့အမောင်စားကဗမာပြည်ဆိုတဲ့မြမသမိုင်းဖျက်မှန်အကြောင်းအရာလေးကိုအပိုင်းနဲ့နေနဲ့တင်ဆက်ပြီးတော့မှဖြစ်ပါရယ်ခင်ဗျာဟုတ်ကဲ့နားဆင်ခန်းစားကြည်ကြပါဦးခင်ဗျာ1942ခုနှစ်ဩဂတ်စ်လ10ရက်နေ့မှာဂျပန်စစ်အုပ်ချုပ်ရေးလက်အောက်ခံဗမာအစိုးရအဖွဲ့ကိုဂျပန်ကဖွဲ့စည်းပေးပါတယ်ဝင်ကြီးချုပ်ဖြင့်ဒေါက်တာဗမောဂျပန်ကိုလိုလားသူဖြစ်ခဲ့တဲ့ဒေါက်တာသိမ်းမောင်ကဗန်နာဝင်ကြီးတခင်ထွန်းကတစ်တောနဲ့တထုတွင်ဝင်ကြီးတခင်ဘဆိုင်ကလမ်းပန်းဆက်သွယ်ရေးဝင်ကြီးဖြစ်ခဲ့သလိုတခင်မြကပြည်ထရေးဝင်ကြီးတခင်တန်းထွန်းကလေယာစိုက်ပျိုးရေးဝင်ကြီးဖြစ်ခဲ့ပါတယ်အားလုံး10ဦးရှိပါတယ်ဂျပန်စစ်အုပ်ချုပ်ရေးကာလအတွင်းမှာလူငယ်များအစည်းအရုံးတစ်ခုဖွဲ့စည်းပေါ်ပေါက်လာခဲ့ပါတယ်တိုင်းရင်းသားလူငယ်များဗလ၅ရန်ပြေးဝါရေးအတွက်လေးကျင့်ပြုစုပေးရန်ဆိုတဲ့အကြောင်းပြချက်နဲ့ပေါ်လာတာပါအဲ့ဒါကတော့အာရှလူငယ်စီယုံလို့လူသိများတဲ့အရှေ့အာရှတိုက်လူငယ်များစီယုံပါဥက္ကဋ္ဌကပကံဥပကျံဒုဗမာစီယုံကတော့တခင်ကိုရောမိုင်းဒုဗမာစီယုံရောဘဆိန်ထွန်းတို့ဒုဗမာစီယုံပါဒေါက်တာဘမော်ရဲ့စင်ရဲသားပါတီနဲ့ပူးပေါင်းပြီး1942ခုနှစ်ဇူလိုင်လ29ရက်နေ့ကလေးကဒုဗမာစင်ရဲသားအစည်းအရုံးဖြင့်ထူထောင်လိုက်ပါတယ်။ဌာနချုပ်ကြီးကဲဖြင့်တခင်နူးကတာဝန်ယူပါတယ်။ဒါကြောင့်ဂျပန်စစ်အုပ်ချုပ်ရေးလက်အောက်ခံဗမာအစိုးရဖြင့်ပေါ်ပေါက်လာတဲ့အခါဒုဗမာစီယုံနှစ်ချမ်းစလုံးကခေါင်းဆောင်များရောဒေါက်တာဘမော်ရဲ့စင်ရဲသားပါတီကရောပါဝင်နေတာဖြစ်ပါတယ်။တရုတ်ပြည်ကိုလည်းမလိုက်ဖြစ်အိန္ဒိယကိုတခင်သိမ်းပြည်နဲ့တူသွားဖို့ကိုလည်းဖျက်ပစ်လိုက်ရတဲ့တခင်ဆိုးကတော့အင်းစိန်စစ်တမ်းမြင်းကြံစစ်တမ်းသဘောထားကိုပဲမြင်းမြဲဆုပ်ကဂျပန်စန့်ကျင်ရေးမြေရောက်တော်လှန်ရေးလုပ်ငန်းများကိုဗမာပြည်ကွန်မြူနစ်ပါတီကိုကိုးစားပြုပြီးဆက်လက်လှုပ်ခိုင်းနေပါတယ်ဂျပန်ကင်ပေတိုင်စစ်ပရိတ်တွေကဗမာပြည်ကွန်မြူနစ်ပါတီကိုအနက်ခံပြီးလိုက်နေသလိုတခင်ဆိုးကိုလည်းလိုက်နေတဲ့အတွက်တခင်ဆိုးဟာမြဝကျုံပေါ်ဖျားပုံဒေဒီရဲစိုက်လက်နေတွေမှာလှည့်လည်တိန်ဆောင်မြေအောက်ခုနေရင်ကွန်မြူနစ်နိုင်ငံရေးတင်နန်းပို့ချကဂျပန်စန့်ကျင်ရေးအင်အားစုဆောင်တာတွေလုံနေပြင်ဆင်နေပါတယ်။ချောင်းထဲမှာကလေးကဆိုဗီယက်ဘော်ရှိဗစ်ရာဇဝင်စာအုပ်ကိုဘာသာပြန်ခဲ့ပြီးအဲဒီစာအုပ်ကိုပဲလက်ကမ်းပြုရင်းချောင်းတွင်မတ်စဝါရာတင်တန်းပို့ချလာခဲ့တဲ့အင်းစိန်စစ်တမ်းယူဆမှာကိုရန်ကိုကြပါဝင်ဖော်ဆောင်သူတူဖြစ်ခဲ့တဲ့တခင်တန်းထွန်းကတော့အစိုးရအဖွဲ့ရဲ့ဝင်ကြီးဖြစ်ရုပ်ပြလုပ်ကင်နေရင်တခင်ဆိုးနဲ့လျှို့ဝှက်ဆက်သွယ်ကဗမာပြည်ကွန်မြူနစ်ပါတီခေါင်းဆောင်တူအနေနဲ့ဂျပန်စန့်ကျင်ရေးအင်အားစုတွေကို네ပေါင်းစုံမှပြုစုပြိုးထောင်နေခဲ့ပါတယ်။တခင်သိမ့်ပြည်ကအိန္ဒိယမှာဗမာပြည်တွင်ဖြစ်ပျက်ခဲ့သမျှဆိုတဲ့စာအုပ်ကိုအင်္ဂလိပ်လိုရေးသားပြီး1942ခုနှစ်တွင်မှပဲထုတ်ဝေလိုက်ပါတယ်။အာရှစစ်မျက်နှာတွေမှာပျောက်ကြားစစ်စင်ရေးအတွက်အဓိကဖွဲ့စည်းထားတဲ့413စစ်နယ်လည်းအဆက်အသွယ်မပြတ်လုပ်နေခဲ့ပါတယ်။သူနဲ့တူသွားခဲ့တဲ့တခင်တင်ရွှေကြောက်ဆယ်ကိုလည်းဗမာပြည်တစ်ခေါက်ပြန်လွတ်ပြီးအခိုင်အမာပြင်ဆင်မှုတွေလုပ်နေခဲ့ပါတယ်။1943ခုနှစ်ဇန်နဝါရီလမှာဂျပန်နိုင်ငံဝင်ဂျနရယ်တိုချိုကဂျပန်အထက်လွှတ်တော်အကြိမ်80မြောက်စည်းဝေးမှာဗမာပြည်လွတ်လပ်ရေးကိုနှစ်မကူးမီကြေညာပေးမယ်လို့ကြေညာလိုက်ပြီးမလထဲမှာဒေါက်တာဘမော်ကောင်းဆောင်နဲ့ဗမာအဖွဲ့ကိုတိုချိုလာဖို့ဖိတ်ခေါ်ပါတယ်။ဒေါက်တာဘမော်သခင်မြဘူကျော်အောင်ဆန်းဒေါက်တာသိမ့်မောင်ဦးကျော်ငိမ်ဘူရန်နိုင်ပါရှစ်ဦးဖွဲ့တိုချိုကိုသွားကြပါတယ်။1942ခုနှစ်ဩဂတ်လ10ရက်မှာစတင်ခဲ့တဲ့ဂျပန်စစ်အုပ်ချုပ်ရေးတနှစ်ပြည့်တဲ့1943ခုနှစ်ဩဂတ်လ10ရက်နေ့မှာဂျနရယ်အီတာကစစ်အုပ်ချုပ်ရေးရုပ်သိမ်းကြောင်ကြေညာပြီးအဲဒီနေ့မှာပဲဗမာပြည်လွတ်လပ်ရေးကိုကြေညာခွင့်ပေးလိုက်ပါတယ်။ဂျပန်ပေးတဲ့လွတ်လပ်ရေးအတုနဲ့တူဂျပန်စစ်တပ်ကချုပ်ကန့်ထားခြင်းခံရတဲ့ဂျပန်ခေတ်ရုပ်သိမ်းအစိုးရဖွဲ့ဟာလည်းလွတ်လပ်တော်အစိုးရတရက်တွင်ဖွဲ့စည်းပေါ်ပေါက်လာခဲ့တယ်။ဒေါက်တာဘမော်ဟာအဓိပတိဘွဲ့ကိုခံယူရင်းဝင်ကြီးချုပ်တာဝန်ကိုယူလိုက်တယ်။တခင်များကဒူဝင်ကြီးချုပ်ဗိုလ်ချုပ်အောင်ဆန်းကကာကွယ်ရေးဝင်ကြီးဒေါက်တာသိမ်းမောင်ကဗန်နာရေးဝင်ကြီးတခင်နူးကနိုင်ငံခြားရေးဝင်ကြီးတခင်တန်းထွန်းကမြေနှစ်လေယာစိုက်ပျိုးရေးဝင်ကြီးဖြစ်လာတယ်။အစိုးရဖွဲ့ကိုဗမာထွက်ရခိုင်ဝင်နေတဲ့ဖွဲ့စည်းလိုက်တဲ့သဘောဖြစ်တယ်။ဂျပန်ခေတ်မှာဗမာလွတ်လပ်ရေးကိုအတိမတ်ပြတဲ့သဘောလုပ်ခဲ့ပေမဲ့ဂျပန်ဆက်အာဏာပိုင်တွေကပဲနေရာတကာကြိုးကင်ပူကြကြတယ်။ဂျပန်စစ်တပ်ကလိုရှိတဲ့စားနပ်ရိက္ခာကျွေးနွားချက်ဝတ်တွေသာမကချွေးတက်သားလို့ခေါ်တဲ့အလုပ်သမားထောင်ပေါင်းများစွာကိုတော့အစိုးရအုပ်ချုပ်ရေးရာရှိတွေကဖမ်းဆီးပေးကြရပြန်တယ်။အင်္ဂလိပ်ကိုလိုနီသမားတွေနေရာမှာဂ
ဂျပန်ကိုလိုနီဝါရသမားတွေကလာရောက်သွေးဆုပ်ကြတယ်။ကာလာတို့အတွင်းမှာပဲ MBK နဲ့ AK စတဲ့ဂျပန်ဗနာရေးအရင်းရှင်ကုမ္ပဏီပေါင်း50လောက်ဟာဗမာစီးပွားရေးလုပ်ငန်းတွေလာရောက်သွေးဆုပ်ခဲ့ကြတယ်။ဗမာပြည်ရဲ့စီးပွားရေးဟာဂျပန်ခေတ်တွေမှာအဆိုးအဝါဆုံးအခြေအနေကိုရောက်ခဲ့ရပြီးအဆဆရရရှားပါးပြက်လက်စက်တဲမွဲတေခဲ့ရတယ်။ဂျပန်ကီမီတန်နီရဲ့လက်တံပြောင်ပြောင်နှိပ်စက်မှုဂျပန်စစ်သားတွေရဲ့ဖက်စစ်ပီပီရန်ကလူမဆန်မှုတွေအောက်မှာတပြည်လုံးနေရာနှံ့ဝိဒုက္ခခံကြရရတယ်။ဂျပန်ပေးတဲ့လွတ်လပ်ရေးဟာဘယ်လိုလွတ်လပ်ရေးလဲဆိုတာနှစ်ဖူးတွေ့ဒူးတွေ့တွေ့ကြုံကြရပါပြီ။ဂျပန်စာဝင်ကလေးကဂျပန်စန့်ကျင်ရေးအမြင်ထားရှိကြပြီးသားကွန်မြူနတီဟာဂျပန်ကိုတွန်းလှန်မောင်းထုတ်နိုင်ဖို့တိုးပြီးပြင်ဆင်အားထုတ်တာတွေလုပ်ကြပါတယ်။ရှိုးဝက်မြေအောက်နီးတွေနဲ့ပဲလုံနေကြရတာဖြစ်ပါတယ်ဂျပန်ကလည်းဂျပန်စံကြည်သမားမှန်သမျှကိုပိုက်ဆိုင်တိုက်ပြီးနှိပ်ကုပ်ဖို့ကြိုးစားပါရယ်ဂျပန်တရှိုးဆိုတဲ့စာအုပ်နဲ့ဆိုရှယ်လစ်ဝါရနီရှိဆိုတဲ့စာအုပ်ကိုဘာသာပြန်ဆိုခဲ့တဲ့လက်ဗရန်ဥပါတင်ကိုဂျပန်ဖက်စစ်တွေကဖန်စီနှိပ်ဆက်တပ်ဖြတ်လိုက်ကြပါရယ်ဗမာပြည်လွတ်လပ်ရေးအတွက်ဆိုတဲ့ရည်မှန်းချက်မှာအတူတူဖြစ်ခဲ့ကြပြီးမဲ1942ခုနှစ်ဝင်းကျင်လောက်ထိအမြင်ယူဆသဘောထားကွဲပြားနေခဲ့ကြတဲ့ဗမာပြည်အမျိုးသားနိုင်ငံရေးခေါင်းဆောင်တွေကြားမှာတဖြည်းဖြည်းနဲ့ဂျပန်ကိုဥတီတက်ရမယ်ဆိုတဲ့အမြင်သစ်စီဥတီရွေလျားစာပြူလာပါပြီ။အင်းစိန်စစ်တမ်းယူဆစီစူးစီးမိစာပြူလာပါပြီ။ကွန်မြူနစ်ပါတီကိုကိုးစားပြုပြီးတခင်ဆိုးရဲ့လွတ်လပ်ရေးကြေညာစာတမ်းအမှတ်တင်တဲ့အမှတ်နဲ့ဟာနိုင်ငံရေးအင်အားစုတွေကြားကြဲကြဲပြန့်ပြန့်ပြန့်နှံ့လာခဲ့တယ်။အဲဒီဗမာလွတ်လပ်ရေးကြေညာစာတမ်းတွေဟာကမ္ဘာအင်အားစုတွေရဲ့အနေထားဂျပန်ဖက်စစ်စနစ်ကိုတိုက်ပြတ်ဖို့အတွက်ရနိုင်သမျှသောမဟာမိတ်တွေနဲ့ပူးတွဲလှုပ်ဆောင်ကြရမယ်တာဝန်တွေပါဖော်ပြထားတဲ့ပြင်ဖက်စစ်ဝါဒမုတ်ချကြာဆုံးရမယ်ဆိုတာကိုလည်းခွဲခြမ်းစိတ်ပြတုံ့တက်ပြနိုင်ခဲ့ပါတယ်။ဗမာတပ်မတော်တွင်မှလည်းကွန်မြူနစ်ပါတီဝင်တွေကွန်မြူနစ်လိုလားသူတွေအုံနဲ့ကျင်းနဲ့ရှိနေသလိုပြည်သူ့ရေတော်ဘုံပါတီရဲ့ယူနစ်ဝင်တွေလည်းရှိနေကြပါတယ်။ပေါ်ပေါ်ထင်ထင်မဟုတ်ပဲရှုပ်ရှုပ်ဝတ်ဝတ်နဲ့တည်ရှိနေကြတာဖြစ်ပေမဲ့ကိုစုနဲ့ကိုနိုင်ငံရေးဆွေးနွေးကြတာတင်းတန်းတော်တက်ကြတာရှိုးဝက်စားဆောင်စားတမ်းတွေဖြန့်ဝေကြလေးလာကြတာတွေကြဲကြဲပြန့်ပြန့်ဖြစ်ပေါ်နေပါတယ်ကာကွယ်ဝင်ကြီးလုပ်နေတဲ့ဗိုလ်ချုပ်အောင်ဆန်းကိုတိုင်ဗမာပြည်ကွန်မြူနစ်ပါတီရဲ့ဗဟိုကော်မတီဝင်တစ်ယောက်ဖြစ်1942အထိဖြစ်နေသေးတာကိုကြည့်ရင်တက်မတော်ထဲမှာကွန်မြူနစ်ပါတီအင်အားဘလောက်ကြီးသလဲဆိုတာလွယ်လွယ်ကူကူစဉ်းစားကြည့်လို့ရပါတယ်အဲဒီတုန်းကဘုကျောင်းအောင်ဆန်းရဲ့ရှိုးဝက်နာမည်ကကိုနောင်ချိုတခင်တန်းထုံးနာမည်ကကိုပါမောင်တက်မတော်ထဲမှာအကြီးအကဲတွေဖြစ်နေကြတဲ့ဂျပန်ပြန်ရဲဘော်သုံးချိတ်ဝင်တွေကိုပြန်ကြည့်မယ်ဆိုရင်လဲကွန်မြူနစ်တွေဖြစ်နေတာမနေပါဘိုရန်အောင်ဘိုစီယာဘိုရဲထွတ်ထွတ်ဟာကွန်မြူနစ်တွေပါဘိုလေယာဟာလဲကွန်မြူနစ်ပါတီစတင်ထူထောင်သူတူဖြစ်ပါတယ် DBA ဘိုတင်နဲ့ပထမပတ်ဒုတိယပတ်တွေအတွင်းမှာလဲကွန်မြူနစ်တွေအများကြီးပါဘိုပါတူတို့ဘိုအလာဝကတို့ဟာကွန်မြူနစ်ကြီးတွေဖြစ်သလိုဘိုဆိုးမောင်ဘိုမူးချစ်ကောင်ဘိုပုဘိုရဲမောင်ဘိုမင်းတင်ဘိုတန်းရွှေစားတဲ့သူတွေဟာကွန်မြူနစ်တွေပါပြည်သူရေတော်ဘုံပါတီဘက်ကဥက္ကဋ္ဌဖြစ်သခင်မြဦးဆောင်ပါဝင်နေပြီပဲအဓိကလှုပ်ရှားနေသူတွေဟာသခင်ချစ်နောင်ဗမာပြည်ကွန်မြူနစ်ပါတီဘက်ပြောင်းသွားသူဥပါဆွေဦးကျော်ငိမ့်တို့ဖြစ်ပါတယ်တက်မတော်ထဲမှာပြည်သူရေတော်ဘုံယူနစ်ဝင်တွေကတော့ဘိုမောင်မောင်ဘိုအောင်ကြီးဘိုအောင်ရွှေဘိုချစ်ခိုင်ဘိုကြည်ဝင်းစတဲ့ဘိုတွေဖြစ်ပါတယ်ဘိုနေဝင်းဟာဂျပန်ပြန်အုပ်စုကနေပြဲ့ထွက်လာပြီးအဲဒီယူနစ်အုပ်စုမှာခေါင်းဆောင်တစ်ဖွဲ့နေရာရလာခဲ့ပါတယ်ယူနစ်အုပ်စုဟာဘိုကျော်အောင်ဆန်းကိုစိတ်မချဘဲဂျပန်ပြန်တဲ့ကပြဲ့ထွက်လာတဲ့ဘိုနေဝင်းကိုအာဂိုရကြီးနဲ့ဆရာမွေးခေါင်းဆောင်တင်ထားတာလို့ဆိုပါတယ်ဂျပန်စစ်တပ်ကအိန္ဒိယနိုင်ငံဘက်စီအထိချီတက်ဝင်ရောက်နိုင်ဖို့ကြိုးစားထားပါတယ်ဗြိတိရှားတပ်အမေရိကန်တပ်တွေနဲ့ရင်ဆိုင်တိုက်ပွဲဆင်ရပြီးတက်လန်နောက်ဆုတ်လာရပါတယ်။အဓိပတိကြီးဒေါက်တာဘမော်ကတသွေးတသံတမိတ်အော်နေပေမဲ့ဖက်စစ်ဟာကမ္ဘာပြည်သူအလုံးရဲ့စန့်ကျင်မှုကိုခံရပြီးအကြပတ်စီကိုပြောင်းလဲလာနေပါပြီ။အဲဒီချိန်မှာတခင်မဆိုင်နဲ့တခင်ထွန်းအုပ်လေဂျပန်ကလင်မီခေါ်တာခံရရင်စင်ကာပူနဲ့ဂျပန်ကျွန်းမှာတယောက်တစ်နေရာစီခွဲပြီးအခြေချုပ်ချထားတာခံနေရပါပြီ။ဂျပန်ကိုစန့်ကျင်လို့မဟုတ်ပါဂျပန်ကိုယုံကြည်လို့မီဂျပန်နဲ့ပေါင်းပြီးသူတို့အာဏာရအောင်ကြံစည်ကြရင်ဂျပန်အလိန်ခံသွားရတာဖြစ်ပါတယ်။အဓိပတိဒေါက်တာဘမော်ကိုဖြုတ်ချပြီးသူတို့အာဏာရရေးကြံစည်ကြစဉ်ဒေါက်တာဘမော်ကသာခေါင်းဆောင်ဖြစ်လိုချင်တဲ့ဂျပန်ကသူတို့ကိုပြပပို့ပြီးဖယ်ရှားလိုက်ခြင်းပါ။အ
အဲ့ဒီချိန်တုန်းကရှိနေတဲ့နိုင်ငံအင်အားစုတွေရဲ့ခြေနေကိုကြည့်လိုက်မယ်ဆိုရင်ဂျပန်ပြည်ရဲ့လွတ်လပ်ရေးအတူရောင်ဆန်ဘိုအောင်မှာဒုဗမာစင်ရသာစီယုံကြီးဟာအာနာယအဖွဲ့စည်းကြီးတစ်ဖွဲ့ဖြစ်ပါတယ်ဆင်ဆင်သောအချုပ်ရေးအဖွဲ့စည်းကြီးငယ်တွေကိုဒုဗမာစင်ရသာစီယုံဝင်နေတဲ့ပဲအဓိကထားဖွဲ့စည်းထားပါတယ်ဒါပေမဲ့တကယ်အာနာကတော့ဂျပန်စစ်တပ်လက်ထဲမှာပဲရှိပါတယ်ဗမာပြည်ကွန်မြူနစ်ပါတီနဲ့ပြည်သူ့ရေတော်ဘုံပါတီကတော့မြေရောက်ဖြစ်နေရက်တီလှုပ်ရှားနေကြရပါတယ်။ဒီပါတီတစ်ခုဟာသဘောတဘာဝချင်းမတူညီကြသလိုဖြစ်တီဖွဲ့စည်းပေါ်ပေါက်လာပုံချင်းလည်းမတူကြပါ။1300ပြည့်ရေတော်ဘုံပြီးမှဗမာပြည်ကွန်မြူနစ်ပါတီအဦးဆုံးပေါ်ပေါက်လာပါတယ်။လူဒန်းစားကိုခြေခံပြီးအလုံသမားလူဒန်းစားရဲ့တဦးပါတီဖြစ်ပေါ်ပေါက်လာတာဖြစ်သလိုမတ်စ်လီနင်ဝါရကိုလမ်းညွန်ပြီးတမှာဖြစ်ခြင်ဆွဲပြီးနိုင်ငံတကာကွန်မြူနစ်လှုပ်ရှားမှုကြီးရဲ့အစိပ်ပိုင်းတရက်ဖြစ်လေခံယူကအဆုံးတစ်နေ့မှာလူဒန်းစားမဲ့လောကကြီးစီတီအဆက်မပြတ်ခြေတက်သွားဖို့မျှော်မှန်းထားတဲ့နိုင်ငံရေးပါတီဖြစ်ပါတယ်။ပြည်သူ့ရေတော်ဘုံပါတီဟာဗမာပြည်ကွန်မြူနစ်ပါတီနောက်မှာပေါ်ပေါက်လာခဲ့ပြီးနိုင်ငံရေးပါတီတစ်ခုဆိုတာထက်နိုင်ငံရေးရည်မှန်းချက်တစ်ခုနိုင်ငံရေးလုပ်ငန်းဆောင်တာတစ်ခုကိုသတ်မှတ်ပြီးအဲဒီသတ်မှတ်ထားတဲ့လုပ်ငန်းဆောင်တာကိုကာလတစ်ခုအတွင်းမှာအတူပူးတွဲဆောင်ရွက်သွားကြဖို့အလေးပေးဖွဲ့စည်းထားတဲ့အစုစည်းကြီးတစ်ခုရဲ့သဘောကိုပို့ဆောင်ပါတယ်။လူဒန်းစားပါတီဖြစ်တီထောင်ထားတာမဟုတ်သလိုလမ်းညွန်ပြီးတမှာဖြစ်ပြာထန်းကန့်ဆွဲထားတာလည်းမရှိပါ။ဒါပေမဲ့အများစုကြီးဟာမတ်စလီနင်ဝါရကိုယုံကြည်သူတွေ၊တိတ်ညွန့်သူတွေ၊လူလားသူတွေယုံကြည်တိတ်ညွန့်တယ်လို့ဆိုသူတွေဖြစ်ပါတယ်။ဒီကတိအနှိမ့်မြင့်ခြင်းတော့မတူညီကြပါ။အဓိကကအင်္ဂလိပ်ကိုလိုနီအစိုးရကိုလက်နက်ဆွဲကင်ဖျောက်ချနိုင်ရေးအတွက်ရည်ရွယ်ဖွဲ့စည်းခဲ့တာဖြစ်ပြီးဗမာပြည်လွတ်လပ်ရေးအတွက်ကိုပဲပန်းနိုင်ဖြစ်သတ်မှတ်ထူထောင်ထားခဲ့တာဖြစ်ပါတယ်။ဒါကြောင့်တခင်ပါဟိန်းလိုကွန်မြူနစ်ထေသီးခေါင်းဆောင်တူဟာပြည်သူ့ရေတော်ဘုံပါတီမှလည်းအရေးကြီးခေါင်းဆောင်တူဖြစ်ပါဝင်နေတာကိုကြည့်ရင်ထင်ရှားပါတယ်။ဗိုလ်ချုပ်အောင်ဆန်းလည်းဗမာပြည်ကွန်မြူနစ်ပါတီထွေထွေတွင်းမှုနံပါတ်1ဖြစ်လျက်ပြည်သူ့ရေတော်ဘုံပါတီထူထောင်ရမှာအရေးကြီးခေါင်းဆောင်တူဖြစ်ပါဝင်နေခဲ့ပါတယ်။ဗိုလ်ချုပ်အောင်ဆန်းရောတခင်ပါဟိန်းမှာ1942ခုနှစ်နောက်ပိုင်းပြည်သူ့ရေတော်ဘုံပါတီအစုအတွင်းမတွေ့ရတော့ပါဗမာပြည်ကွန်မြူနစ်ပါတီပြည်သူ့ရေတော်ဘုံပါတီပြီးရင်အရေးကြီးအင်အားစုတစ်ခုအတွင်းဖြစ်ပေါ်တည်ရှိလာတာကတော့ဗမာတပ်မတော်ပါရဲဘော်၃ကြိမ်နဲ့စခဲ့ပြီး1942ခုနှစ်ဆန်းပိုင်းမှာအင်အားစုတရက်တွင်အခိုင်အမာတည်ရှိနေပါပြီဗိုလ်ချုပ်အောင်ဆန်းပါဝင်ရဲဘော်၃ကြိမ်ဆိုတာကိုပြန်ကြည့်မယ်ဆိုရင်လေ၃ဘုံ၂ဘုံကျော်ဟာမတ်စဝါရလီနင်ဝါရဆိုရှယ်လစ်တွေခေါ်ယုံကြည်လက်ခံနှစ်သက်သူတွေဖြစ်နေကြတဲ့ပြင်အများစုကြီးဟာဗမာပြည်ကွန်မြူနစ်ပါတီပြည်သူ့ရေတော်ဘုံပါတီတွေနဲ့တနည်းမဟုတ်တနည်းပတ်သက်နေကြပါတယ် BIAK BDAK တခြားဖြစ်ပေါ်တည်ရှိလာတဲ့ဗမာတမတော်တွင်းရှိအကြက်တပ်ပိုတပ်သားတွေထဲမှာလည်းကွန်မြူနစ်ပါတီနဲ့ပတ်သက်သူတွေပြည်သူ့ရေတော်ဘုံပါတီစုနဲ့ပတ်သက်သူတွေအုံနဲ့ကျင်းနဲ့ရှိနေကြပါတယ်ဘယ်နဲ့မှပတ်သက်တဲ့အကျက်တက်ဖို့တသားတက်မလို့သာသက်သက်ဟာအင်မတန်နေပါပါတယ်တက်မလို့ကိုယ်တိုင်အမျိုးသားရေးလှုပ်ရှားမှုကြောင့်ပေါ်ထွက်လာတာဖြစ်တော့မျိုးချစ်စိတ်ရှိသူတိုင်းဟာအမျိုးသားနိုင်ငံရေးနဲ့ပတ်သက်နေပါတယ်နိုင်ငံရေးနဲ့ပတ်သက်နေရပါတယ်နိုင်ငံရေးနဲ့ပတ်သက်နေပြီးဆိုကြတဲ့ကအဲ့ဒီတုန်းကရှေ့တန်းရောက်ဆုံးဖြစ်တဲ့ကွန်မြူနစ်ပါတီဒါမှမဟုတ်ပြည်သူ့ရေတော်ဘုံပါတီတို့နဲ့တခုမို့တခုပတ်သက်ပြီးသားဖြစ်သွားပါတယ်နပါတီစလုံးကလည်းတက်မတော်တွင်စီယုံရေးလုပ်ငန်းကိုလေးထားလုပ်ကြပါတယ်အထူးသဖြင့်နိုင်ငံရေးသဘောတရားရေးကိုလေ့လာလိုကြစီဘူးဖြည့်ဆည်းလိုကြတဲ့တက်မတော်သားတွေဟာသူတို့လေ့လာစီဘူးလိုတဲ့နိုင်ငံရေးသဘောတရားတွေအတွက်ဗမာပြည်ကွန်မြူနစ်ပါတီစီကိုသာဦးတည်ရပါတော့တယ်ဘာလို့လဲဆိုတော့အဲ့ဒီလိုနိုင်ငံရေးသဘောတရားရေးကိုသင်တန်းပေးနိုင်တာဟောပြောပို့ချနိုင်တာအဓိကအဖြစ်ကွန်မြူနစ်ပါတီနဲ့ကွန်မြူနစ်ခေါင်းဆောင်တွေပဲရှိတဲ့အတွက်ဖြစ်ပါတယ်ဘူရန်အောင်လိုပုဂ္ဂိုလ်ကတော့တခင်ပဟင်ကိုတွေ့ရင်ပြောပေးပါသူနဲ့တွေ့ရင်သူ့ကိုနိုင်ငံရေးသင်တန်းပေးပေးပါလို့လိုလိုချင်းချင်းတက်တက်ကြွကြွနဲ့ဘူကျော်စောကားဆင်မှားခဲ့ဘူးတည်းအဲဒီလိုသင်တန်းပို့ချနိုင်သူသဘောတရားပိုင်နိုင်ကျင့်ရသူတွေဟာကွန်မြူနစ်တွေကြီးသားလို့ဆိုရမလောက်အောင်ဖြစ်ခဲ့ပါတယ်တခင်ပဟင်ကလည်းသင်တန်းပို့ချပေးတဲ့နေရာမှာနာမည်ကြီးတခင်တန်ထွန်းကလည်းသင်တန်းပြသင်တန်းချနာမည်ကြီးတခင်ဆိုးကလည်းရောက်လေရာတင်တန်းဖွင့်ပြီးသဘောတရားတင်တန်းပေးလေးရှိသူတက်မတော်တွင်ကတက်မှုတက်ဖို့တချို့ဟာစနစ်တကျစီစဉ်ရှုတ်ဝက်ပြီးကွန်မြူနစ်ပါတီကပို့ချတဲ့နိုင်ငံရေးတင်တန်းသဘောတရားရေးတင်တန်းများကိုတွားတက်လေကြလေရှိပါတယ်တက်မတော်ကြီးတစ်ခုလုံးရဲ့အဓိကခေါင်းဆောင်ကတော့ဗိုလ်ချုပ်အောင်ဆန်း
1944 ခုနှစ်ဖေဖော်ဝါရီမတ်လရောက်တော့အိန္ဒိယရောက်နေတဲ့သခင်သိမ်းဘီဟာသခင်တန်းထုံးနဲ့ခိုင်မာဆက်သွယ်ရနိုင်ပြီဖြစ်ပါတယ်။သခင်သိမ်းဘီဟာလည်းဗမာပြည်ကွန်မြူနစ်ပါတီရဲ့ခေါင်းဆောင်တစ်ယောက်ဖြစ်ပါတယ်။သခင်တန်းထုံးကတဆင့်သခင်ဆိုးဗိုလ်ချုပ်အောင်ဆန်းသခင်နူရိုနဲ့လည်းရှုဝဲဆက်သွယ်မိပြီဖြစ်ပါတယ်။ဂျပန်စာဝင်ကလေးကဂျပန်နဲ့ပြဿနာပေါ်ခဲ့ BIA နဲ့ပြဿနာပေါ်ခဲ့မှုတွေကရင်အမျိုးသားများဟာဂျပန်စန့်ကျင်ရေးစစ်တပ်လျှောက်လုံးရှိနေခဲ့တယ်။ဒေါက်တာဆန်စီဖိုးစောဆန်ဖိုးတင်စောပါဦးစောဟင်နေဒီဂျွန်စင်ကန်ကြီးတို့ဟာထင်ရှားတဲ့ကရင်အမျိုးသားခေါင်းဆောင်တွေဖြစ်ကြပါဗျ။စောဆန်ဖိုးတင်ဟာတောင်ကူဘက်မှာခိုးပြီးပျောက်ကြားတက်စီးယုံနေတဲ့အင်္ဂလိပ်မေဂျာစီဂရင်းနဲ့အဆက်အသွယ်ရှိနေတယ်။ဗိုလ်ဆက်ကြကတော့သူ့ကိုအိန္ဒိယဘက်ကိုပို့ဝေးပါလို့စကားကမ်းလှမ်းခဲ့ပူပါဗျ။ဗိုလ်ချုပ်ဆန်ကစောဆန်ဖိုးတင်နဲ့စောကြတို့ကိုတမတော်တွင်သိမ်းသွင်းပါဝင်စေခဲ့တယ်။စောဆန်ဖိုးတင်ဟာတပ်မတော်တွင်မှဗိုလ်ကြီးဖြစ်လာခဲ့သလိုစင်ဟတ်စစ်တပ်ကသူစင်စောကြတို့ဟာစစ်ဝင်ကြီးရုံမှဒုဗိုလ်မှူးကြီးဖြစ်လာခဲ့တယ်။ကရင်တရင်ဖွဲ့ပြီးမြဝကျုံမော်ကိုလည်းကရင်ဗမာချစ်ကြည်ရေးဖွဲ့တွေစေလိုကြတယ်။တခင်နုနဲ့ဗိုလ်လက်ရာတို့ရဲ့ချစ်ကြည်ရေးခီးတွေအောင်မြင်ခဲ့တယ်။ဗိုလ်ချုပ်အောင်ဆန်းတခင်တန်းထုံးနဲ့စောကြတို့စောဟင်ဒီဂျွန်စင်ကန်ကြီးတို့လိုကရင်ခေါင်းဆောင်တွေကျေးဝိုင်းဆွေးနွေးကြပြီးဂျပန်ကိုမတော်လန့်ပြီးကရင်ဗမာသွေးစည်းရေးကိုရည်ရွယ်ချက်ရှိရှိတည်ဆောက်ခဲ့ကြတယ်။1944ခုနှစ်ဩဂတ်လ1ရက်နေ့မှာဂျပန်ပြည်နဲ့ဗမာပြည်လွတ်လပ်ရေးတနှစ်ပြည့်မြောက်ပွဲဂျူဘလီဟောမှာကျင်းပတယ်။အဓိပတိဒေါက်တာဘမော်မိကွန်းချွေပြီးမှဗိုလ်ချုပ်ဆန်ကလွတ်လပ်ရေးဟာအပေါ်ယံလွတ်လပ်ရေးပဲရှိနေသေးတယ်။ကျုပ်တို့ရှေ့ဆက်ပြီးစကမ်းသွားနိုင်အောင်မှလွတ်လပ်ရေးအကောင့်ထဲကိုမြင်ရလိမ့်မယ်လို့ဖွင့်ဟပြောဆိုသွားတယ်။ဂျပန်ကိုစန့်ကျင်တွန်းလှန်ကြဖို့ဗမာမျိုးပေါ်ကနေဒီဖက်စစ်တွေကိုအပြီးပိုင်မောင်းထုတ်နိုင်ဖို့လက်တွေ့ဘဝတွေကနေတောင်းဆိုလာနေပါပြီ။ဂျပန်တွေဗမာပြည်တွင်ချင်းချင်းဝင်ရောက်မလာနိုင်ကြတဲ့ကဂျပန်တွေဟာဖက်စစ်တွေဖြစ်တဲ့ဒီဖက်စစ်တွေကိုဥတီစန့်ကျင်တိုက်ခိုက်ရမယ်လို့နိုင်ငံရေးရည်ချင်းရှိရှိနဲ့ကြိုမြင်ခဲ့တာဟာကွန်မြူနစ်တွေဖြစ်ခဲ့ပါတယ်။ကြိုမြင်တဲ့အတိုင်းကြိုလဲပြောခဲ့တယ်။အင်းစိန်စစ်တမ်းဟာအခိုင်အမာတတ်သေးပါပဲ။ကျူမြင်တဲ့အတိုင်းဖက်စစ်ဝါရာကိုစန့်ကျင်ဖို့ဖက်စစ်တွေကိုတိုက်ထုတ်ဖို့ကြိုးပြင်ခဲ့တာလေကွန်မြူနစ်တွေပဲဖြစ်ပါတယ်။အစောဆုံးပြင်ဆင်စီးယုံနေခဲ့တာအစီအစဉ်ရှိရှိအင်အားစုဆောင်လှုပ်ဆောင်နေခဲ့တာကွန်မြူနစ်တွေဖြစ်နေတယ်။1944ခုနှစ်တည်းရောက်တော့ကွန်မြူနစ်တွေရဲ့ဒီမြင်ကိုရေပုံရအဖြစ်အားလုံးလူလူကသိရှိသဘောပေါက်လက်ခံနေရပြီဖြစ်ပါတယ်။သဘောတရားအခြေခံအဖြစ်တော့ဖက်စစ်စန့်ကျင်ရေးမြင်ဟာတစုတစီတညီတညွတ်တည်းစီရောက်ရှိလာခဲ့ပါပြီ။သဘောတရားရေးမြင်ကနေလက်တွေ့စီသွားဖို့ကိုလည်းစတင်ပြင်ဆင်ကြပြီ။ဒုတိယကမ္ဘာစစ်ကြီးတစ်ခုလုံးရဲ့အခြေအနေကိုပြန်ကြည့်မယ်ဆိုရင်လေဆိုဗီယက်စစ်မျက်နှာမှာဆိုဗီယက်ဟာခန်းစစ်ကနေထိုးစစ်ကိုကူးပြောင်းလာနေပါပြီ။ဂျပန်နာစီတွေကိုဆိုဗီယက်ပြင်ရောက်အောင်တိုက်ထုတ်ပစ်လိုက်နိုင်ပြီ။အီတလီဖက်စစ်တွေလည်းရှုံ့နှိမ့်သွားပြီဖြစ်ပါတယ်။တရုတ်ပြည်မှာလည်းဂျပန်တွေရှေ့မတိုးနိုင်တော့ပဲခံနေရပြီဖြစ်ပါတယ်။ရုရှားစစ်မျက်နှာပြင်ဂျာမန်တွေပေါ်ဒုတိယစစ်မျက်နှာအသစ်တစ်ခုကိုလည်းမဟာမိတ်စစ်တပ်တွေကအောင်မြင်စွာဖွင့်လှစ်နိုင်ခဲ့ပြီဖြစ်ပါတယ်။ပြင်သစ်နော်မန်ဒီကမ်းခြေကိုအောင်မြင်စွာကမ်းတက်နိုင်ခဲ့ပြီးပြင်သစ်ဘယ်ဂျီယံတို့ကိုချီတက်တိုက်ခိုက်နေပြီဖြစ်ပါတယ်။1944ခုနှစ်ဩဂတ်လ4ရက်နေ့မှာဗိုလ်ချုပ်ဇော်ရဲဘော်တုံးကျဉ်ဝင်ကဦးစီးတဲ့ဗကိုးစံပြတိုက်ရင်မှာဗိုလ်ချုပ်ဇော်အိမ်အိတ်ခမ်းဗိုလ်ချုပ်ဇော်ရဲ့ဂရင်ပေါ်မှာဗိုလ်ချုပ်အောင်ဆန်းနဲ့ဗမာပြည်ကွန်မြူနစ်ပါတီအထွေထွေတွင်ရမှုတခင်ဆိုးတို့ရှုပ်ဝက်ပြီးတွေ့ဆုံနိုင်ခဲ့ကြတယ်။ဗိုလ်ချုပ်အောင်ဆန်းရဲ့အထူးတာဝန်ပေးချက်နဲ့ဗိုလ်ချုပ်ဇော်ကိုယ်တိုင်ဒေဒီယင်းနဲ့ဂွာကလေးရွာရောက်သွားပြီးဖက်စစ်စန့်ကျင်ရေးမြေရောက်လုပ်ငန်းတွေရှုပ်ဝက်လုပ်နေတဲ့တခင်ဆိုးကိုစစ်အရာရှိငယ်ယူနီဖောင်းဝတ်ဆင်စီပြီးခေါ်ထုတ်လာခဲ့ခြင်းဖြစ်ပါတယ်။တခင်ဆိုးကိုတွားခေါ်ရေးအတွက်ဒေဒီယခီးစဉ်ကိုအသေးစိတ်စီစဉ်ပေးသူကတခင်တန်ထုံးဖြစ်ပါတယ်။ဘူဂျော်ဇောအင်တီတခင်ဆိုးကိုခေါ်ထုတ်လာနိုင်ပြီးချင်းရောက်မှဘူဂျော်အောင်ဆန်းကဗကိုးကိုလာရောက်အနားယူလဲပတဲ့ဟန်နဲ့ဗကိုးကိုရောက်လာပြီးတခင်ဆိုးနဲ့တွေ့ကြတာဖြစ်ပါတယ်။ဘူဂျော်ဇောအိတ်ခမ်းထဲမှာဘူဂျော်အောင်ဆန်းနဲ့တခင်ဆိုးတို့၃ရက်သတိုင်ရှိုးဝက်ဆွေးနွေးကြပါတယ်။ဒီသမိုင်းဝင်ဆွေးနွေးပွဲကြီးရဲ့ရလကတော့ဖာတာပလဖွဲ့ကြီးအောင်မြင်စွာဖွဲ့စည်းနိုင်ခြင်းဖြစ်ပါတယ်။အဲဒီနောက်ဘူဂျော်အောင်ဆန်းတခင်ဆိုးတခင်တန်းထုံးတို့ဆွေးနွေးညှိနှိုင်းတိုင်ပင်ကြပြီးဖက်စစ်တိုက်ဖြတ်ရေးပြည်သူလွတ်လပ်ရေးဖာတာဗလာဖွဲ့ကြီးရဲ့ဦးစီးဖွဲ့ကိုဖွဲ့နိုင်ခဲ့တယ်။
တာဝန်ခွဲဝေယူကြတဲ့အခါဗိုလ်ချုပ်အောင်ဆန်းကစစ်ရေးတခင်စိုးကနိုင်ငံရေးတခင်တန်းထွန်းကနိုင်ငံခြားဆက်သွယ်ရေးဖြစ်လာပါတယ်ပထမဆုံးဗကုမှာစတင်ဆွေးနွေးကြစဉ်ကတခင်စိုးဟာကွန်မြူနတီပါတီကိုကူစားပြုပြီးဗိုလ်ချုပ်အောင်ဆန်းကတော့ပြည်သူ့ရေးတော်ပုံပါတီရောတမတော်ကိုရောကူစားပြုဆွေးနွေးကြတာဖြစ်ပါတယ်ဒီကအဖြစ်ဗိုလ်ချုပ်အောင်ဆန်းဟာတမတော်ကိုကူစားပြုဆွေးနွေးကြတာဖြစ်
Amro Sure Diga Inhasu Tonsu Go Chicken Bi Pada Pala Sure Amyuda Tabonsu Jigo Puezi Lido Tapuelin Tonsine Kuha Pramazondo Pada Pala Pohu Uzi Puewini Piepare Pamabi Kumune Padi Ma Tekinso Tekin Tanton Tekin Bahe Tamro Ma Pujon San Puleya Punewin Pidu Yidawon Padi Ma Tekinche Ubansui Ujonye Tekin Suga Nangan Gonzong Pujon Sanga Siyi Gonzong Tekin Tantonga Tridri Dimune Mahami Miane Satu Yi Tawingo Yubare Pada Bala Puebida Nedbane Sigan Joye Pianilu Sampiata Yeni Puebi Tisauni Yare Tamrogo Dolan Yedwa Chemi Mimian Pion Lazibu Pujon Sanga Kumune Padima Nangan Yikira Ritombi Tat Didire Showa Twena Lobare Tekin Tantone Ninambi Adiga Tamu Tatja Gonzong Nigo Nangan Yine Dolan Yipinya Piyirigo Losong Zibare Asha Lunga Siyone Gule Tchu Lunga Miago Mione Nia Chara Bibi A Season Shishi Losha Zibare Mahame Miane Sato Yitawengo Baju Tare Tekin Tantua Enia Mashinire Tekin Tempi Marsen Pada Bala Nine 4136 Inlay Tepwene Sato Yitawen Yashi Labare Pada Bala Nine Enia Yau Tekin Tempi Ne Wanya le satu luna nadlu, 4136 ne, pada balalu depan aje, wanya le satu ini, paman lula nange bare, pada balap hujung je, nece pasir demya, zaman luya miago mautu jasure, cina sahre matigo showa bi, topian pian biulai bare, orang ni, wenaza kerja, miao dolan ini naru ne, pasir sanji luna ni luna kere, kumune pada jau. Taboda yiya wara pianji yi pinyan biyiri adainda dhkuti biezo nebi piepare. Yiji lare, piaoja chikan di ta poto yine, piaoja tpweri pwezi yi gule piense nangyebi, luwe de siddin na miya gule jile toywa, di ta trome miya ti siyong pucha ta naimi piepare. Dilu, yishi miyao dolan yi ninaru ne, lukain samwe yara jau, dolan yi maswe nenen di mi chengdwe mabu, bige yare yinni di le shige bare. Pemabi, kumyuni padi wen jebo citi ko, jebo tenan sekai. Pemuji somye ye kuyen ha, jepang kemi danu ye pengkanya bi, nyembah nisamu myozongu, tadi shishi yin sayin, sekai ntaraji bo ma, jepang dajya o ma, iya uri miji duen lepya bi gongja geya baare, ya ye sasa adda khangeya baare, tonggu ya leza nakune duen ma ba. Jepang sanjin ye lo shamu lejang sozo, Pansi Khanyadurire ma Tekhen Chosein, Tekhen Pethe, Tekhen Miatan Seya Rajandu le paghe baare. Duruha le Kumyunitwi pikhe baare. Tongu, Piu, Tekhen Tampi le Yeye Sasa Naisa Khange yaare. Tongu ya Liza Ligune Satinba Autubalaare ma Tekhen Tantunye Senirecha Sizine Shoubya Winlo Nire Winjisure Kaagwene Tekhen Bu Manwe Maunu Usaune Nyuchi Yebo Tataygu Sipyanya Lilabu Dolan yi lo ngangriyo lo sangbo e niya na ngay tkhen tenpe siyo lo na ngay baare. Kyen miyo chit yao lepye, do da da miyen shidu lepye de, manwe mawa tkhen tantong go rai mwem yu yue che ge ra ba. Atapa ma bi daimu pye de, pumu ba tu ne tkhen tantong chaisa mi mi sijin bi e niya po yi go tato bi tato sijin sangyuan na ngay de. Pumu che kao, po mao ujo yin lo ha, eri lo ni ne, Eniya yaukhe jadurui ba. Yakhai, bonyo tono pwema ba, aalong tongze shire lu su baare. Diye mori ha, nao, lethiye mori lu, ami tinsha lage ja baare. Pramabi dmai ma, aye ba durui pheke ja baare. Amiyazu ji ha, kumyunitui phe ja baare. Satin balare mawe ubaanswe ujo nye, bone uen, boye tuto dirye gu dwa bi, pada bala jiye, nengen gongzong tkhen su ne dwi ja bi, Siyong yi san ya, adeze lu ngangri tanyi nai sui nui bija maare. Aduwa la re ma, buong ji, bu mo mo, takhin chine,
Yangon Masuiro, Takin Sune, Showa Dwisonjaga, Kumune Party, Pidu Yirobon Party, Tamaroro, Tabadi Epibu Bombi, Dolan Itau, Pujabia Mare. Pada Balajia, Showa Muda, Tabonzu Pujojipi, Chilan Shishi, Tawin Loshani Babi, Tongoya Liza Ligune, Dizemalarema, Jabango Sanjin Dakaide, Ledwe Taiwari Garo, Jakain Daima Satin, Bobo Lavare, Jakain Daiha, Patawi Nitaya, Mahame Bidishari, Kaima Tatsarare, Eniane, Nenmechin Sasanibi, Pase Dolan Yitwa, Tongoya Lizanakune, Nele Lautega, the Kent Impi, the Kent Inshiro, Enia Mugugin, the Kinsu, the Kemiaru, Mimbia by Yaulayen, Asozo, See Yon Pinsingajadru, Buyan no Yaularole, See Yon in Lokayumga, Lanada Tune, Jamon Wiriba, Pia Targeted, Dimpibare. Yakaino, Pama Senda see young Kondon Riha, Pama Pi Gumune Padine, Asadwe, Utajabi, Bombau Tajo, Ula Jorua, Pidu Yirobum Padine, Sadwe Tajaware, Unyoton, Ujomia, Ubasan, Usendra, Ubina Tiha, Uondau, Ujo Yenuha, Yakain Dolan Kondon Ripare, Pada Balane, Sadwe Loka Nijadrule, Pichabare, Mahamedi Bagale, Pama Pi Simena Pimbo, Paramazo, Tightene dying no tamatabi, Tonguya lizardly coma, Sidriki, me you, Galeram Yipia Nima Shida Jabanigo, Satin, Tose Semare. Mahamedwe, Galeram Yipia Nima Shida Jabanigo, Satin, Tose Semare. Mahamedwe, Galeram Yipia Magunange, Puja Long Gonzone, Jakanga Waitariga, Jabango, Tanapion Levi Taibare. Jakan Passe Dolaine, Gonzon Pietawan Utare. Punyo Tonha, Mahame, Tetunta Gonzon, Meza, Kayuna do, Lady Josin Yoshi Nibi Pierbare, Puja Laune Baumibi, Tadidwe, Puella Zabare, Usain Rane, Pumbo Tajorugo, Mimjabama, Lady Nesabibi, Lion Pue Namene, Taizabare, Jopu Bamale, the King Dimpil Lade, Uba Soru Pueha, Tonguya Lizangagune, Sanawai Lama, Lady Ne, Senai Labi Pierbare, Then Rego Tawan Yuare Uzo Yinga, Jango Pion Tawan Yualo, Tulao, Janlumiaga, Sat Tawan Yujaware, Pipo Ilama, Membia, Mibum Bama, Type Wary, Say Lamabi, Paseto Langego, the Bilon Senrebo, Now Song Peso, Suinui, Songpia Muri Lopo, Tongoya, Lizangagune, Masla Sama, Pojan San Ema, Dolan E. Gonzonui, Showa Twisong, Suini Jabare. Don't yes that I, Nazin, Sunijabi now, the Bilon ye, Nangay comes on the Kinzo, the Bilon see ye comes on, Bujon san, the Bilon ye, Nangan Jasato ye, Dawingan, the King Danton Pier, Tama Bidabin, Sitanji, Tama, Query Panchajabi, Dying Light, Dida Light, Nangay comes on, see ye comes on Yaguba, Tama Query, Dawin Sata, Puezila Jabare, Diga up ye, Dangi Conadine, Dida Tongu Query, the Bilon dwell, Passe Dolan Yiji Senebu, Masla, Nasakuni Epi, Tamalai Pare. Sidamia ye, Nangay comes on Riha, Pamabi Gumunibadi Gaji Pippi, see ye comes on Riha, Pamatam Rogaji Pippare. Dying like, Nangay comes on Riha, Pamabi Gumunikaji Pippare. Dying like, Nangay comes on Riha, the Kinzo, the Kimbahe, the Kinche, the Kimba Dindin, the Kindinton, the Kindimia, Gusan Yuno Pijabi, see ye comes on Riha, Bujon San. Puma Mao, Pu So Jaru, Buni Wing, Pujozo, Pudinton, Puyeto, Pumuang, Pumubatu, Pukin Yorupibi, Dine, Dine Dong Satoi Dawinga, Pulea Pipare, Ubasine, Uzo Yinga, Jango Dawinga, Pipare. The kind of line the Marie, Swamagane, Tonguya, Liza Ligune, Nego Manga, Satin Lade, Passe Dolan, Omwerizong, Mahamed Dadriha, Jakain Dango Pipi, Pamabi Duin, Omienzo, Wenyo Lanami Pierbare. Moyane, Shibu Betty, Mami Dadwe, Tose, Sinlangi Pierbare. Ponje Linine, Ponje Takai, Amyo Jidwe, Tingari Neva, Pierlai, Dalaine, Winlange Bare. Jango Mugule, Mahami Daga, Ponje Takai Dari, Asamapia, Lula Bare. Tonguya, Lizangagune, Pibuai La Tamayodo, Tabamabi, Jiwundze, Neverma, Tabaniha, Hoviza, Mibin Pier Mio Girine, Pianque Tarabi, GJ, Kugan, Nijarajau, Mahamed Dadwe, Shimasa, Dana, Pijabare, Eitinunga, Sagainema, Badi Desura, Shibare,
ဖက်ဆစ်ဆန့်ကျင်ရေးတော်လှန်ရေးဆင်နွှဲနိုင်ရေးအတွက်နိုင်ငံရေးစစ်ရေးသင်တန်းပေးပြီးရှုဘက်စွာဖွဲ့စည်းထားတဲ့ပျောက်ကြားတပ်ဖြစ်ပါတယ်။ဒေသခံတွေကတော့ပါတီတပ်လို့ပဲခေါ်ကြပါတယ်။အဲဒီပါတီတပ်မှာနိုင်ငံရေးမှူးဒုနိုင်ငံရေးမှူးနဲ့စစ်ရေးတာဝန်ခံဒုစစ်ရေးတာဝန်ခံရှိပါတယ်။တရက်အဓိကပုဂ္ဂိုလ်၄ဦးပါ။အင်ဖာစစ်မျက်နှာကိုပို့ပေးနေတဲ့ဂျပန်ရဲ့ရှိုးဝါထောက်ပို့စကန်တွေကလက်နက်တွေကိုပါနေမျိုးမျိုးနဲ့ရယူစုဆောင်ထားတဲ့တာဝန်ကိုလည်းဒီတပ်ဖွဲ့ဝင်များဟာစီစဉ်ရှိရှိလုပ်ကိုင်နေကြပါတယ်။ဗိုလ်မှူးပါထုနဲ့လည်းချိတ်ဆက်မိမိဆက်သွယ်ထားပါတယ်။ဗိုလ်မှူးပါထုကလည်းကွန်မြူနီခေါင်းဆောင်တမတော်ခေါင်းဆောင်တယောက်ဖြစ်သလိုပါတီတပ်ကအရေးကြီးပုဂ္ဂိုလ်၄ဦးလုံးဟာလည်းကွန်မြူနီတွေဖြစ်ကြပါတယ်။ရဲဘော်လိုင်း၊ဗိုလ်သိန်းဦး၊ဗိုလ်ကျင်မောင်နဲ့ရဲဘော်မြစ်ဆွေတို့ဖြစ်ပါတယ်။ဖက်ဆစ်ဆန့်ကျင်ရေးတော်လှန်ရေးသမားတွေကိုနေရမပေးခြင်းပေမဲ့ရှေ့မတက်နိုင်အခက်အခဲဖြစ်နေတဲ့မာမိတ်တက်ကတက်မှုဟာပါတီတက်ကိုဆွေးနွေးညှိနှိုင်းရန်တက်လာပါလို့အကြောင်းကြားပါဗျ။အိန္ဒိယရောက်သခင်သိမ်းပြည်နယ်မုံရွာတာဝန်ခံကဆက်သွယ်ရန်နာမည်ပေါက်ထားတဲ့တက်ကနိုင်ငံရေးမှူးရဲဘော်လိုင်းလိုက်သွားပါဗျ။ဆွေးနွေးမှုအဆင်ပြေဖြစ်ပြီးရဲဘော်လိုင်းကိုမာမိတ်တက်ကဖမ်းထားလိုက်ပါဗျ။ရွာသစ်ကြီးမှဆုတ်ထားလိုက်ပါဗျ။အင်္ဂလိပ်တွေကစီရေးကိစ္စသာဆွေးနွေးကြတာဒါကြောင့်လက်လက်ရရေးကိစ္စပူပေါင်းတိုက်ရေးကိစ္စတွေကိုစီရေးတာဝန်ခံလာဆွေးနွေးပါလို့ထပ်အကြောင်းကြားလာလို့စီရေးတာဝန်ခံဗိုလ်သိန်းဦးနဲ့ဒုစီရေးတာဝန်ခံဗိုလ်ကျင်မောင်တို့ထပ်လိုက်သွားကြပါတယ်။အင်္ဂလိပ်တပ်ကကာနင်တယောက်ကလက်ခံတွေ့ဆုံပါတယ်။စီရေးတာဝန်ခံနှူးကဂျပန်တပ်ရဲ့တက်ချထားပုံနဲ့ထောက်ပို့စခန်းတွေကြောင်းအသေးစိတ်ပြောပြတဲ့အပြင်မြေပုံမှာဆွဲပြပါတယ်။အင်္ဂလိပ်တပ်ကနေကဂျပန်တွေရှိတဲ့စကိုင်းတောင်ရိုးကိုပုံကျဲပြီးရှင်းလင်းဖို့စီစဉ်ထားကြောင်းပြောပြလာတဲ့အတွက်စစ်ပြေးဒုက္ခတွေပြည်သူလူထုတင်းချီရှိနေတဲ့စကိုင်းတောင်ရိုးကိုပုံမကျဲဖို့အကြောက်ခံငင်းခုန်ဆွေးနွေးရပါတယ်။နောက်ဆုံးမှာဂျပန်ကေပီတန်ရုံးရှိတဲ့စိုက်လက်ဆောင်ကသာပုံကျဲဖို့အင်္ဂလိပ်ဘက်ကအလျှော့ပေးသွားပါတယ်။စီရေးကိစ္စတွေဆွေးနွေးကြရမှာအဆင်ပြေနေပြီးနောက်ဆုံးကနေကခမည်းတော်နိုင်ငံရည်ရွယ်ချက်ကဘာလဲလို့မေးတယ်လို့ဆိုပါတယ်။စီရေးတာဝန်ခံဗိုလ်သိန်းဦးနဲ့ဗိုလ်ကျင်မောင်ကလုံးဝလွတ်လပ်ရေးချက်ချင်းရဖို့ပဲလို့ဖြေလိုက်ကြတော့ကာနယ်ကြီးကတဆင့်ချင်းဒိုမီနီယန်ဆိုတော်ရောပေါ်လို့ပြောဒိုမီနီယန်ဟာအင်္ဂလိပ်ရဲ့ကိုလိုနီပဲလို့တုတ်ပြန်ပြောဆိုလာကြတဲ့အတွက်ကာနယ်ကြီးဆွဆွခုံပြီးဟုံးငနဲထားရဲ့ခါဒေါသနဲ့ကြိမ်မောင်းဆဲဆိုပါတော့တယ်ပြီးတော့မင်းတို့ဟာဂျပန်စစ်ဗိုလ်တွေဖြစ်လို့အခုချိန်ကစပြီးတုံ့ပန်းဖြစ်ဖမ်းလိုက်ပြီးတဲ့နောက်မှာစီရေးတာဝန်နဲ့အောင်တိလိုက်ရတာကဒီကာနေဂျီဟာဗြိတိရှ်အင်ပါယာအတွင်းဒိုမီနီယန်ဆင်နဲ့ပါဝင်နေရတဲ့ဩစတြေးလျနိုင်ငံသားတူဖြစ်နေတယ်ဆိုတာပါပဲ။ဗိုလ်သိန်းဦးနဲ့ဗိုလ်ကျင်မောင်ကနောက်ဆုံးလက်နက်ဖြင့်အိန္ဒိယရှိသခင်သိမ်းဖေရိုစီပို့နေကြစကားဝတ်ကိုထုတ်သုံးပြောဆိုပေမဲ့စကားဝတ်ဟုတ်မဟုတ်အထက်တင်ပြမယ်ဂူတော်ဖမ်းတယ်ဆိုပြီးရွှေဘုံနဲ့အုံတော်ကြားကစားတောင်ရွာကိုတန်ပို့လိုက်ပါတယ်။စားတောင်ရွာကိုရောက်ပြီးနောက်ပိုင်းစကားဝတ်မှန်တယ်ဒါပေမဲ့စစ်ဗိုလ်တွေဖြစ်လို့စစ်တုပ်မှန်မယ်ဆိုပြီးပါကိုက်လိုနားကိုက်ရဲ့သဘောညစ်ပြီးဆက်ချုပ်ထားလိုက်ပါတယ်။စားတောင်ကနေဂျာမန်ကြီးရွာနာရှိအချုပ်စခန်းကိုနေရာရွှေ့ပြီးပြောင်းချုပ်ထားပါတယ်။ပါတီတက်ရဲ့အရေးကြီးပုဂ္ဂိုလ်၄ဦးမှ၃ဦးကအချုပ်ခံနေရပါပြီ။ဗိုလ်သိန်းဦးနဲ့ဗိုလ်ကျင်မောင်ဟာဂျာမန်ကြီးရွာနာကအချုပ်စခန်းမှာအချုပ်ခံနေရတော့အပြင်ထွက်ခြေပုံသေးပုံတွန်းခွင့်ရမှာစံနေခဲ့တဲ့ဒုနိုင်ငံရေးမှူးစီစားရဆောင်ရေးပြီးပို့လိုက်ကြပါတယ်။ဒို့တော့ဖမ်းခံနေရပြီးလက်နက်ဆောင်နေတဲ့ရှိတာနဲ့ပဲတိုက်ကြဆိုတဲ့အကြောင်းကြားစာပါ။စာကဒုနိုင်ငံရေးမှူးစီဆက်သက်မြတ်မြတ်ရောက်သွားပြီမဲ့ဒုနိုင်ငံရေးမှူးဟာသူ့ဘာသာမဆုံးဖြတ်နိုင်။စကိုင်းကထားတိုက်တာမန္တလေးကကြုံမသိရင်မန္တလေးနားနိုင်တာရောတိုင်မူခွင့်ပြုချက်ရယူဖို့လိုတာရောကြောင့်ပါ။တိုင်မူဗိုလ်မှူးပါထုစီအစီရင်ခံလိုက်ပါတယ်။ဗိုလ်မှူးပါထုနဲ့အထက်ပမာပြည်ဆိုင်ရာပါတီခေါင်းဆောင်တွေညှိနှိုင်းကြပြီးတညင်တညွတ်တဲ့ဆုံးဖြတ်ချက်ချလိုက်ကြပါတယ်။အဲ့ဒီဆုံးဖြတ်ချက်ကတော့အထက်ပမာပြည်တွင်တဲ့တိုင်းလုံးတိုက်ပွဲဝင်ရမယ်ရက်ဟာမတ်လ၈ရက်လို့သတ်မှတ်လိုက်ရခြင်းပဲဖြစ်ပါတယ်ဒီလိုသတ်မှတ်လိုက်ရတာနဲ့တခြားအရေးကြီးအချက်တစ်ချက်ကတော့မဟာမိတ်တပ်တွေဟာချင်းတွင်းကိုဖျက်ပြီးမုံရွာဘက်ကထိုးဆင်းလာမယ်စစ်ကြောင်းတစ်ကြောင်းရွှေဘိုလွင်မြင်ကိုဖျက်ပြီးရွှေဘိုဘက်ကထိုးဆင်းလာမယ်စစ်ကြောင်းတစ်ကြောင်းနဲ့စကိုင်းဘက်ကိုဦးတည်ထိုးစစ်ဆင်လာနေပြီဖြစ်တဲ့အတွက်မဟာမိတ်တပ်တွေစကိုင်းကိုမသိမ်းပိုက်နိုင်ပြီးဗမာတော်လှန်ရေးအစိုးရကတော်လှန်ရေးစဖို့လိုအပ်လာတာလည်းပါပါတယ်။တပြည်လုံးအတွက်သတ်မှတ်ထားတဲ့မတ်လ29ရက်နေ့မတိုင်မီအထက်ပမာပြည်တိုင်းကဗိုလ်မှူးပါထုခေါင်းဆောင်နဲ့တော်လှန်ရေးအင်အားစုဟာမတ်လ10ရက်နေ့ကိုပြောင်းလဲသတ်မှတ်ပြီးတော်လှန်ရေးကိုစောပြီးဆင်လိုက်ကြရပါတယ်။အဲဒီမတ်လ10ရက်နေ့ညမှာပဲစကိုင်းပါတီတက်ကဒုနိုင်ငံရေးမှူးရဲဘော်ဟာစကိုင်းရဲ့ပထမဆုံးသော
ဖက်ဆစ်စန့်ကျင်ရေးတိုက်ပွဲခေါ်ဆောင်ကိုလက်ပြဘုံနဲ့ဖွင့်ပြီးအောင်မြင်စွာစတင်လိုက်နိုင်ပါတယ်။ဂျပန်တွေရဲ့အမြောက်စခန်းကိုလက်ပြဘုံတွေကိုပဲအဆန့်ပြတ်သုံးပြီးရဲဘော်မြစ်ဆွေခေါင်းဆောင်နဲ့တော်လိုင်းတက်ကအောင်မြင်စွာသိမ်းပိုက်လိုက်ကြပါတယ်။အမြောက်တွေအားလုံးကိုလည်းဖျက်ဆီးပစ်လိုက်နိုင်ပါတော့တယ်။အဲဒီကြတော့မှဖန်ဆီးထားတဲ့ဗိုလ်သိန်းဦးနဲ့ဗိုလ်ကျင်မောင်ကိုလည်းမာမိတ်တက်ကပြန်လှုပ်ပြီးရောမကတက်ခွဲတစ်ခွဲနဲ့ခေါ်လာခဲ့ကြပါတယ်။ကားတော်မရတဲ့နေရာမှာထန်းစဉ်ကိုဝေါ်လုပ်ပြီးကလားစစ်သားတွေကထန်းပိုးပို့ကြတယ်လို့ဆိုပါတယ်။အဲဒီနောက်စကိုင်းဒေသတစ်ခုလုံးတိုက်ပွဲတွေနဲ့ရှမ်းသွားပါတယ်။မာမိတ်တက်တွေလည်းဂျပန်တွေမရှိတော့တဲ့စကိုင်းကိုအောင်မြင်စွာဝင်ရောက်လာကြပါတော့တယ်။မက်စလာရှီယနေကိုတော်လိုင်းရက်ဖြစ်သတ်မှတ်လိုက်ရပြီးဘုံမူပါထူကိုတိုင်တက်တွေဖြန့်ချကဂျပန်တွေကိုတိုက်ခိုက်ရင်ကြောက်ဆဲဘက်စီကိုထွက်လိုက်ကြတယ်။တက်သည်သည်ဟာမန္တလေးမြို့လမ်းပေါ်မှာမဟာမြမုန်နီဖျားကြီးနာမှာရန်ကင်းတောင်ကြီးတစ်ဝိုက်မှာတိုက်ပွဲတွေတိုက်ခဲ့ကြပါတယ်။အချိန်ဆောပြီးဆင်နွှဲလိုက်ရတဲ့အတွက်တပီလုံးရဲ့တော်လန်ရေးစီစဉ်မထီခိုက်ရလျောင်းဘုံမူပါထူကဒေါက်တာဘမော်နဲ့တကွာဗိုလ်ချုပ်အောင်ဆန်းတို့သည်ဂျပန်ရုပ်သေးရုပ်များဖြစ်နေသည့်ပြည်သူတို့ကိုဂျပန်ဖက်စစ်တို့ကနှိမ့်ဆက်ညှဉ်းပန်းနေကြသည်ကိုလက်ပတ်၍သာကြည့်နေကြသည်ထို့ကြောင့်သူတို့၏ခေါင်းဆောင်မှုကိုမယုံကြည်တော့ဘဲပြည်သူ့အကူအညီဖြစ်သောဂျပန်ကိုတော်လှန်လိုက်ပြီးဆိုတဲ့သဘောပါကြေညာချက်ကိုလည်းထုတ်ပြန်ကြေညာလိုက်ပါတယ်။ဘိုဘာထူးရဲ့ဂျပန်တော်လှန်ရေးသတင်းကြောင့်ရန်ကုန်မှဂျပန်တွေလှုပ်လှုပ်ရှားရှားဖြစ်သွားကြပါတယ်။ဘိုဘာထူးကြေညာတဲ့အတိုင်းသူ့စိတ်ကူးနဲ့သူတော်လှန်လာလားဗမာတပ်မတော်တစ်ခုလုံးတော်လှန်ရေးရှိပြီလားဆိုတာသုံးသပ်ကြတယ်ဆိုပါတယ်။ဂျပန်စစ်တနာချုပ်ကဗမာတပ်မတော်တွင်ရှိဂျပန်အကြံပေးရာရှိချုပ်မေဂျာဂျန်နရယ်ဆဝါမိုတိုနဲ့ကီတာဂျီမာတို့ကဗမာတပ်မတော်ဟာတိုက်ရိုက်ခိုက်ရရှိတဲ့အစွမ်းပြကျင်နေတဲ့ဒါကြောင့်ဗမာတပ်မတော်ကိုလက်နက်သိမ်းမဲ့စာယုံကြည်အားပေးတဲ့အနေနဲ့လက်နက်ခဲယမ်းတောင်ထပ်ပေးပြီးစစ်မျက်နှာတွေမှာနီပွန်တပ်တွေနဲ့အတူတာဝန်ပေးတင်တယ်လို့အကြံပေးတင်ပြကြပါတယ်ဂျပန်စစ်တင်နာပတိလက်ဖရင်နဲ့ဂျနရယ်ကဝါဘီကအဲ့ဒီဆိုကိုလက်ခံလိုက်ပါတယ်။ဒေါ်လာရေးအတွက်ပြင်ဆင်ထားပြီဖြစ်တဲ့ဘိုကျောင်းဆန်းနဲ့ဘိုလဲယာ၊ဘိုနေဝင်၊ဘိုစီယာ၊ဘိုယန်နိုင်၊ဘိုလာယောင်၊ဘိုယန်အောင်စတဲ့တပ်မတော်ခေါင်းဆောင်တွေဟာအဲ့ဒီအခွင့်အရေးကိုအသုံးချပြီးမတ်လ18ရက်နေ့မှာရွှေကုန်ဖျားနောက်မို့အစင်းကွင်းမြေမှာရန်သူတိုက်ဖို့အကြောင်းပြချက်နဲ့ဗမာတပ်မတော်စစ်ထွက်ခံတာကျင်းပပါတယ်။ဘိုကျောင်းဆန်းကအနည်းဆုံးရန်သူရွေးတိုက်ကြဆိုတဲ့အဓိပ္ပာယ်ပါပါစစ်ထွက်မိကုံပြောပြီးတက်တွေကိုအစီအစဉ်ရှိရှိအထွက်ခိုင်းလိုက်ပါတယ်။သူကိုယ်တိုင်လည်း22ရက်နေ့မှာနေငါထွက်ပြီးတတ်မှတ်ထားရတက်စီကိုလိုက်သွားပါတယ်။1945ခုနှစ်မတ်လ29ရက်နေ့မှာပြည်လုံးကျုပ်တမိုင်းဝင်ဖက်စစ်တော်လှန်ရေးကြီးကိုစတင်ဆင်နွှဲလိုက်ကြပါပြီ။အင်္ဂလိပ် 4-1-3 နဲ့မောင်ဖတ်တန်ရဲ့စစ်ထနာချုပ်ကိုလည်းဝါယာလက်ဆက်သွယ်နဲ့အကြောင်းကြားပြီးဖြစ်ပါတယ်။တခင်တန်းထုံးကလည်းသူ့ရဲ့နိုင်ငံသားဆက်သွယ်ရေးတာဝန်ကိုပါထမ်းဆောင်ရင်းတခင်ဘဟိန်းတခင်တန်းဖေတို့နဲ့အတူတောင်ကူခရိုင်ဘက်မှာဒေါ်ရင်ပျောက်ကြားတပ်ဖွဲ့များကိုဦးစီးကာဖက်စစ်တော်လှန်ရေးတိုက်ပွဲတွေကြားကိုရိုင်းကိုကြပါဝင်ဆင်နွှဲပါတော့တယ်။ကရင်မျိုးသားများဟာလည်းဖက်စစ်ဂျပန်ဆန့်ကျင်ရေးတိုက်ပွဲတွင်ဖာတာပလာကြီးနဲ့အတူတက်တက်ကြွကြွပါဝင်ခဲ့ကြပါတယ်။တတိပုဂ္ဂလအဖြစ်ပါဝင်ခဲ့ကြသူတွေလည်းအများကြီးပါပြည်သူလူထုတရက်လုံးရဲ့ပါဝင်ခဲ့ကြတဲ့ပြည်လုံးကျလက္ခဏာဆောင်တဲ့ဂုံပြောင်တဲ့ဖက်စစ်တော်လှန်ရေးကြီးဟာဗမာပြည်သမိုင်းမှာရေးကြီးတဲ့အလှည့်ပြောင်ကြီးတစ်ခုလည်းဖြစ်ပါတယ်ဖက်စစ်တော်လှန်ရေးအင်အားစုအလုံးကိုဖာတာပလာဆိုတဲ့တစုတစည်းတည်းသောအမျိုးသားတပ်ပေါင်းစုအဖွဲ့ချုပ်ကြီးဖြစ်အခိုင်အမာတိစောက်ပြီးဖက်စစ်တော်လှန်ရေးကြီးကိုအကျယ်ပြန့်ဆုံးဆင်နွှဲခဲ့ကြတာဖြစ်ပါတယ်ဖက်စစ်တော်လှန်ရေးကြီးဆင်နွှဲစဉ်မှာဖက်စစ်တော်လှန်ရေးအောင်လှမ်းတော်ဖြစ်တသက်မှတ်မှတ်အသုံးပြုခဲ့ကြတာကအနီရောင်အောက်ခံပေါ်မှာကျယ်ပြူတပွင့်အလံတော်ပဲဖြစ်ပါတယ်။ဗမာပြည်ဖက်စစ်တော်လှန်ရေးကြီးဟာကမ္ဘာဖက်စစ်တော်လှန်ရေးရဲ့အစိတ်ပိုင်းတစ်ရပ်ဖြစ်လေဂုံယူစရာဖြစ်ခဲ့ပါတယ်။မဟာမိတ်တပ်များနဲ့ခြေလမ်းရှိရှိပူးပေါင်းတိုက်ပွဲဆင်နိုင်ရုံမကမဟာမိတ်တပ်များကိုယ်တိုင်ကအံ့ဩရမှတ်တမ်းတင်ရလောက်အောင်ရွရွချွန်ချွန်တိုက်ပွဲဆင်နိုင်ခဲ့ပါတယ်။လက်တွေ့ဆင်းမြေပြင်မှာဗမာတပ်မတော်ဟာမျိုးချေဗမာတပ်မတော်ဖြစ်တိုက်စွမ်းရည်ကိုပြနိုင်ခဲ့သလိုဗမာပြည်နေနေရဲကပျောက်ကြားတပ်ဖွဲ့များတခင်တန်းထွန်တခင်ဘဟိန်တခင်တန်းဖေတို့ဦးစီးတဲ့ဖြူတောင်ကိုရိုးမတကြောကရဲကောင်ပျောက်ကြားများဟာလည်းဖက်စစ်ဂျပန်တွေကိုစံချိန်တင်ရလောက်အောင်မျိုးဖြုတ်ခြေမုံတုတ်တင်တိုက်ပွဲဆင်နိုင်ခဲ့ပါတယ်လေဒီရဲဘော်တွေကလည်းတတ်မှတ်ထားရာတော်လှန်ရေးဒေသအတွင်းမဟာမိတ်တပ်တွေနဲ့အတူဆင်းပြီးတိုက်ပွဲဝင်နိုင်ခဲ့ကြပါတယ်။ဗ
မာပြည်စစ်မြေပြင်တွင်မေဂျာဂျင်နရယ်ဆလင်းရဲ့ဒီဗီဇန်14တပ်များမေဂျာဂျင်နရယ်ဝင်းဂိတ်ရဲ့တပ်များအမေရိကန်ထူးတပ်ဖွဲ့ခေါင်းဆောင်ကာနယ်မေရီရဲ့တပ်ဖွဲ့များအမေရိကန်ဂျင်နရယ်စတီဝဲရဲ့တပ်များအိန္ဒိယတပ်များတရုတ်တပ်များ4136တပ်ဖွဲ့များပါဝင်တိုက်ခိုက်ခဲ့ကြပါသည်အင်္ဂလိပ်များဟာလေကြောင်းကလည်းကြီးကျယ်ဘုံကျယ်တိုက်ခိုက်တာတွေလုပ်ခဲ့ပါတယ်။ဂျပန်တော်လှန်ရေးစာမှာဂျပန်တွေရဲ့ဖမ်းဆီးခြင်းခံရရတဲ့ဥပဆွေလွတ်မြောက်ရေးအတွက်လုံခြုံရေးအထောက်အပံ့တာဝန်ကျရာတိုင်းသုံးကိုမလိုက်နိုင်တော့တဲ့ဦးကျော်ငိမ့်ဟာရန်ကုန်မှာပဲလှည့်လည်ရှောင်တိန်ရင်ရန်ကုန်တာဝန်များကိုထမ်းဆောင်ပါတယ်။ဂျပန်များဟာဧပြီလ23ရက်နေ့မှာအဓိပတိဒေါက်တာဘမော်ဆိုရောက်ဖွဲ့ကိုခေါ်ပြီးရန်ကုန်မြို့ကနေဆုတ်ခွာပါတယ်။ဒေါက်တာဘမော်နဲ့အတူလိုက်သွားကြတဲ့သူတွေကတော့တခင်များတခင်နူဗန်ဒူလာဦးစိန်ဦးထွန်းအောင်ဘိုရန်နိုင်နဲ့ဒေါက်တာဘဟန်တို့တွေဖြစ်ပါတယ်။ဂျပန်တွေကရန်ကုန်ကနေဆုတ်ခွာပြီးမော်လမြိုင်မှာရုံးဆိုင်နောက်မူရုံပြောင်းရုံးဆိုင်ရင်ဆုတ်ခွာပါတယ်။မူရုံရောက်မှာတော့တခင်များတခင်နူတို့တောင်းတင်ကြင်ရိုက်ခဲ့ပြီးဒေါက်တာဘမော်သာဂျပန်ပြည်ထိပါသွားရပါတော့တယ်။1945ခုနှစ်ဧပြီလ30ရက်မှာမျိုးချစ်တပ်မတော်ကရန်ကုန်ကိုစတင်ဝင်ရောက်ပါတယ်။အင်္ဂလိပ်တပ်ကမေလ3ရက်မှာရန်ကုန်ကိုဝင်ရောက်လာနိုင်ပေမဲ့သူတို့တိုင်းနာဖြင့်အသားယူကြညာပါတယ်။အဲဒီချိန်မှာဂျပန်နဲ့တိုက်ပွဲတွေကတော့ကြီးကျယ်ဆင်နွှဲနေရဆဲဖြစ်ပါတယ်။ပြည်သူ့ရဲတော်ဘုံပါတီကဗမာတော်လှန်ရေးတပ်မတော်ကရန်ကုန်မြို့ကိုထိန်းသိမ်းစောက်ရှောက်ထားပြီးဖြစ်ကြောင်းမျိုးသူမျိုးသားအလုံးလုံခြုံရေးအတွက်တာဝန်ယူကြောင်းကြေညာချက်ထုတ်ပါတယ်။ဗိုလ်နေဝင်းဟာမေလ6ရက်နေ့မှာမြဝကျွန်းပေါ်တပ်များကိုဗိုတင်ပေတံအနှံပြီးရန်ကုန်ကိုဆင်းလာတာဖြစ်ပေမဲ့ဘူနေဝင်းတပည့်ကျော်ဘိုအောင်ကြီးကဘူနေဝင်းနာမည်နဲ့ရန်ကုန်မြို့ကိုဗမာတပ်မတော်ကသိမ်းပိုက်လိုက်ကြောင်းကြေညာချက်ကိုဗမာလိုအင်္ဂလိပ်လိုနှစ်ဘာသာနဲ့မေလ9ရက်နေ့နေစွဲနဲ့လက်မြန်ချေမြန်လုပ်ပြီးကဘာကိုကြေညာပါတယ်။အင်္ဂလိပ်လိုဘာသာပြန်ချက်ကိုတော့ဂျာနယ်ကျော်ဦးချင်းမောင်နဲ့ဦးခင်မောင်လက်တို့ကပြန်ဆိုရေးသားပေးရတယ်လို့ဆိုပါတယ်။ရန်ကုန်အစမ်းအတံလွင်ယုံလို့မြည်တက်ပြီးအတံလွင်ဌာနယာယီဖွင့်ပြီးကြေညာလိုက်တဲ့အဲ့ဒီအတံလွင်ကြေညာချက်ကိုအိန္ဒိယရေဒီယိုနဲ့ BBC အတံလွင်ဌာနတွေကတစ်ဆင့်ထပ်ဆင့်အတံလွင်ပေးလိုက်တာကြောင့်ကဘာကိုကြေညာပြီးဖြစ်သွားပါတယ်။ဘိုအောင်ကြီးရဲ့ဘိုနေဝင်းတိတ်ထိတင်ပြချက်ဖြစ်ပါတယ်။အဲ့ဒီလိုဖက်စစ်ဒေါ်လာရေးကာလာကြီးတွင်မှာဒေါ်လာရေးအင်အားစုများကြမှာအထူးသဖြင့်ဗမာပြည်ကွန်မြူနစ်ပါတီနဲ့ပြည်သူ့ရေတော်ဝန်ပါတီကြမှာနိုင်ငံရေးအယူဆနှစ်ခုဖြစ်ပေါ်ကွဲပြားလာပြန်ပါတယ်တခုကဖက်စစ်တို့ကိုအကျဉ်းမဲ့တိုက်ခိုက်ချိန်မုံရည်သည်သာပရနာဖက်စစ်တို့ကိုအပြတ်သက်တိုက်ခိုက်နေတာနဲ့မြတ်အင်္ဂလိပ်တို့နဲ့လွတ်လပ်ရေးအတွက်စည်ရင်းရှင်းရမှာငင်းချမ်းစွာပြီးစည်းနိုင်လိမ့်မယ်ဖြစ်ပြီးအခြားတစ်ခုကဖက်စစ်တို့ကိုအကျဉ်းမဲ့တိုက်ခိုက်ချိန်မုံရည်ဟာပရနာမဟုတ်သူတို့ကရှုံးဖို့တည်ကြနေပြီကိုဟာကိုဖြုံးတည်သလိုလှုပ်ဖို့မလိုပြန်လာမဲ့အင်္ဂလိပ်နယ်ချက်ကိုခုခံတိုက်ခိုက်ရည်သာဗရာနာထိုတိုက်ပွဲအတွက်သာကြိုတင်ပြင်ဆင်ထားရမယ်ဆိုတာဖြစ်ပါတယ်။အယူဆနှစ်ခုပြင်းထန်လာတဲ့အခါတစ်ဖက်ကလောလောဆယ်တိုက်ထုတ်ရမယ့်ဂျပန်ကိုတိုက်မထုတ်ဘဲမလာသေးတဲ့အင်္ဂလိပ်ကိုပြန်ချဖို့လက်နက်စုထားရမယ်ပြောနေသူတွေဟာကာကံမြောက်အဖြစ်ဂျပန်တရှူဂျပန်ကိုမတိုက်ရဲလို့ရှောင်နေရန်စင်ကြီးပေးခြင်းလို့မြင်တယ်လို့တစ်ဖက်ကလည်းအင်္ဂလိပ်ကငင်းချမ်းစွာလွတ်လပ်ရေးရယူနိုင်တယ်လို့ပြောကာဂျပန်ကိုတိုက်ထုတ်ရတဲ့ခုတည်းမဲနေသူတွေဟာအင်္ဂလိပ်ကိုလက်နက်ချအရှုံးပေးမဲ့သူတွေဖြစ်တယ်။အင်္ဂလိပ်ကိုလက်နက်ချအရှုံးပေးမဲ့သူတွေလို့စွပ်စွဲပြောဆိုကြပါတယ်။ဂျပန်တွေဆုတ်ခွာသွားရလို့ရန်ကုန်မြို့ပေါ်ကိုနိုင်ငံရေးခေါင်းဆောင်တွေတော်တော်များများရောက်လာကြပါတယ်။အင်္ဂလိပ်စစ်တပ်ကဂျင်နရယ်ဂျိမ်းဘားကလည်းရန်ကုန်မြို့ကိုစစ်အုပ်ချုပ်ရေးအာဏာပိုင်ဖြစ်သူကအုပ်ချုပ်ချလိုက်မယ်လို့တရားဝင်ကြီးဟောင်းဦးမြဘူးဥပဦးလို့ရှိမှကြေညာပြီးပြောဆိုလာပါတယ်။ကမ္ဘာမှာဆိုဗီယက်တပ်နီတော်ရဲ့အင်မတန်ကြီးကျယ်တဲ့တိုက်ပွဲအောင်ပွဲသတင်းတွေကြောင့်ဆိုဗီယက်ယူနီယံဟာနိုင်ငံတကာပြည်သူများကြားမှာဂုဏ်သိက္ခာကြီးမားလာခဲ့သလိုဗမာပြည်မှာလည်းဗမာပြည်ကွန်မြူနစ်ပါတီဟာပြည်သူတွေကြားဂုဏ်အတက်ဆုံးချိန်ဖြစ်လာခဲ့ပါတယ်။ဗမာပြည်မှာဂျပန်ဖက်စစ်တွေကိုတိုက်ပစ်ရမယ်လို့စမြင်ခဲ့တာဟာကွန်မြူနစ်တွေဖြစ်ခဲ့ပြီးတိုက်ပွဲတွေအတွင်းမှာလည်းရွရွချွန်ချွန်တိုက်ပြနိုင်ခဲ့ကြနိုင်တော့ဗမာပြည်ကွန်မြူနစ်ပါတီဟာနိုင်ငံရေးအင်အားစုတွေကြားမှာဩဇာအရှိန်ကြီးမားလာခဲ့ပါတယ်။တော်လှန်ရေးတပ်ဦးကနေတပါတီတည်းဖြစ်ရေးဆွေးနွေးကြတဲ့အခါကွန်မြူနစ်ပါတီကပြည်သူ့ရေးတော်ဘုံပါတီခေါင်းဆောင်တစုကိုတပါတီတည်းဖြစ်ချင်ရင်ကွန်မြူနစ်ပါတီတွင်သို့ပြည်သူ့ရေးတော်ဘုံပါတီဝင်များတူဦးချင်းဝင်ကြဖို့နဲ့သခင်ချက်သ
သခင်ပါဆွေတို့ကိုလက်ခံနိုင်ပေမဲ့ဥကြောင်ကြီးကိုတော့လက်မခံနိုင်ဘူးလို့ဆိုတဲ့နောက်ဆုံးမှာတပါတီတည်းမဖြစ်နိုင်တော့ပဲပြတ်သွားခဲ့ပါတယ်။ဂျပန်တော်လှန်ရေးပြီးရင်နိုင်ငံရေးတိုက်ပွဲတွေဟာအရေးကြီးလာတော့မယ်လို့မြင်နာကြတဲ့ကြောင်းတခြားလုံးမြေရောက်ဖြစ်တဲ့ရက်တီလှုပ်ရှားလာရတာကနေတရားဝင်လူထုကြားရက်တီလှုပ်ရှားလာနိုင်တာကိုကကြီးကျယ်တဲ့အောင်ပွဲတစ်ခုဖြစ်တယ်လို့သိမြင်ခံယူလိုက်တာကြောင့်ပါဟုတ်ကဲ့ဆက်လက်ဖော်ပြပေးပါမည်ခင်ဗျာ။နာစင်အားပေးခဲ့တဲ့အတွက်မိတ်ဆွေအားလုံးကိုကျေးဇူးအထူးပင်တင်ရှိပါရယ်ခင်ဗျာ။